然后ဆက်ပြီးတော့ကျွန်တော်တို့ SketchPlus plugin ရဲ့ component 2 set ထဲမှာပါဝင်တဲ့ random 2တွေအကြောင်းရှင်းပြမှာဖြစ်ပါတယ်ပထမဆုံးရှင်းပြမယ့်ဟာတော့ random spin ဖြစ်ပါတယ်random spin ရဲ့ concept ကိုပြောပြမယ်ဆိုရင်သူက component တွေကို z axis ပေါ်မူတည်ပြီးတော့သူက rotate လုပ်ပေးခြင်းဖြစ်ပါတယ်အဲ့တော့အမျိုး rotate လုပ်ပေးတဲ့အချိန်ကျရင်လည်းသူက rotate လုပ်မဲ့ center ကိုဒီ component တွေရဲ့ axis ရှိတဲ့နေရာမှာဗဟိုပြုပြီးတော့ rotate လုပ်ပေးခြင်းဖြစ်ပါတယ်ကဲကျွန်တော်ဒီကနေပြီးတော့ demonstrate လုပ်ပြပါမယ်အဲ့တော့ကျွန်တော်ဒီကနေမှာ simply ဒီ component ကိုလည်းပြော select မှတ်မယ် select ပြီးချိန်ကျရင်ကျွန်တော်ဒီကနေမှာ random spin ကိုလည်းပြောယူလိုက်မယ်spin လို့ပြောတဲ့အဓိပ္ပာယ် rotate လုပ်ပေးခြင်းဖြစ်ပါတယ်အဲ့တော့အမြင့်ပြီးချိန်ကျရင်ကျွန်တော်တို့ကဒီ drawing area မှာကြိုက်တဲ့နေရာလည်းပြော click နေလို့ရပါတယ်ဒီမှာလည်းသူပါပြောနေလဲဆိုရင်သူက blue axis ပေါ်မူတည်ပြီးတော့ rotate လုပ်ပေးခြင်းဖြစ်ပါတယ်လို့ရေးထားပါတယ်အဲ့တော့ simply လည်းပြော click နေမယ်ကဲမြန်တိုင်းပဲဒီနေရာမှာဗဟိုပြုပြီးသူကလဲပတ်နေရတွေ့ရပါမယ်အဲ့တော့ကျွန်တော်ကclick နေတိုင်းသူကဘောင်းစေ random တိုင်းသူကလဲနေမှာပါdegree တိကျတော့လဲမှာမဟုတ်ပါဘူးအဲ့တော့ click နေတိုင်းဘောင်းစေဒီပုံစံလေးလဲနေမှာဖြစ်ပါတယ်ကဲကျွန်တော် space bar လေးနှိပ်ပြီးတော့undo လေးလုပ်လိုက်မယ်ကဲ undo လုပ်ပြီးတော့ကျွန်တော်တို့ဘာလုပ်မလဲဆိုဒီကနေပြီးမှသူ့ရဲ့ exit ကိုလည်းပြောချိန်ရအောင်ကဲ exit ကိုဒီတစ်ခါဒီမှာထားလိုက်မယ်ပြီးတော့ space bar လည်းပြောနှိပ်မယ်ကဲ select မှတ်ထားတဲ့အချိန်မှာပဲကျွန်တော်ဒီကနေမှ random spin ပြန်ပြောယူလိုက်မယ်ပြီးတော့ click နေကြည့်ကြည့်အောင်ကဲမြင်တဲ့အတိုင်းမှာပဲသူက exit ပေါ်ဗဟိုပြုပြီးတော့လဲပတ်နေတယ်ပြီးတော့ z window တိုင်းလဲပတ်နေတာတွေ့ရပါမယ်ဒါဒီ random spin ရဲ့ concept ဖြစ်ပါတယ်ကဲတော့ကျွန်တော်တို့ကတစ်ခုတည်းပဲလဲရမယ်လို့မဆိုလိုပါဘူးကျွန်တော် component တွေအများကြီးကို select မှတ်ပြီးတော့လဲလို့ရပါတယ်အဲ့တော့ဒီမှာကျွန်တော် component အားလုံးကို select မလိုက်မယ် select မပြည့်ချိန်ကြာရင်ကျွန်တော်ဒီကနေပြီးမှ random spin ကိုလည်းပြောယူမယ်ကဲယူရချိန်ကြာရင်မြင်တဲ့အတိုင်းမှာပဲကျွန်တော်ရဲ့component တွေရဲ့ exit တွေအားလုံးကျွန်တော်အလယ်မှာထားပါတယ်အဲ့တော့ကိုက simply တိုင်းပြော click နိုင်မယ်အမှ click နေချိန်ကြာဒီပုံစံ random တွေသူကလဲပတ်သွားမှာဖြစ်ပါတယ်ဒီလိုကတော့ဘယ်ချိန်သုံးဝင်လို့ဆိုရင် landscape မှာအပြင်တွေပါစိုက်တဲ့ချိန်ကြာရင်ပန်းတွေပါစိုက်တဲ့ချိန်ကြာရင်တော်တော်လေးအသုံးဝင်မှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော် keyboard ပေါ်ကနေ space bar လည်းမြောင်းနေလိုက်မယ်ကဲလက်ရှိအချိန်ဒီမှာပဲကျွန်တော်ဆက်ပြီးတော့မလုပ်မလဲဆိုရင်ဒီမှာrandom scale လေးကိုလည်းမြောက်ယူမယ်အဲ့ချိန်ကျရင်သူကမလုပ်မလဲဆိုရင် scale တွေကိုမညီမညာပေါင်းဆိုရင်သူက random လုပ်ပေးမှာပါကဲကျွန်တော် keyboard ပေါ်ကနေ control z နှိပ်လိုက်မယ်နေပြချိန်ကျရင်ကျွန်တော်ဒီကနေမှာrandom scale ကိုလည်းမြောက်ယူလိုက်မယ်ကဲယူပြီးတော့သူလည်း simply ကြော်ဘာလို့ပြရမလဲဆိုရင်ဒီမှာdrawing area ပေါ်မှာလည်းပြော click နေပြရမှာဖြစ်ပါတယ်မြင်တဲ့အတိုင်းမှာပဲသူဒီခုံတွေကိုအသေးကြီးပုံစံ random ဆင်ပေးလိုက်တာဖြစ်ပါတယ်အဲ့တော့ click ဆက်နှိပ်မယ်ကိုက click နှိပ်တိုင်းသူကပေါင်းဆိုရင် random ပြောင်းပေးနေမှာဖြစ်ပါတယ်အမျိုးနေတဲ့ချိန်ကြာရင်လည်းပေါင်းဆိုသူက scale ကို block နဲ့ block ချထားမယ်ဆိုရင် minimize လုပ်တဲ့ချိန်ကြာရင်သူက 0.5 နဲ့ပေါင်းဆိုရင် maximum လုပ်တဲ့ချိန်ကြာရင် 1.5 ကြားမှာသူက random ပြုလုပ်ပေးမှာဖြစ်ပါတယ်အဲ့တော့ကိုကမကြိုက်ဘူးဆိုရင်လည်းပြင်လို့ရပါတယ်အဲ့ချိန်ကျရင်ကျွန်တော်ဘာလုပ်မလဲဆို keyboard ပေါ်ကနေပြီးမှဥမာ 0, 0.block ယူလဲဆိုရင်ကဲ3နဲ့comma ခံပြီးတော့မှ2ကြားလည်းမြောက်လို့မဆိုကြပါစို့ပြီးတော့ enter နှိပ်လိုက်မယ်ကဲမြန်တိုင်းမဲ့သူက 0.3 နဲ့2ကြားမှာသူကrandom ပြုလုပ်ပေးမှာဖြစ်ပါတယ်အဲ့တော့ click နှိပ်မယ် click နေချိန်ကျရင်ဒီမှာပြောင်းလဲမှုတွေကိုမြင်နေတွေ့ရမှာဖြစ်ပါတယ်โอเคအဲ့တော့ဆက်လက်ပြီးတော့ကျွန်တော် random position အကြောင်းပြောပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကနေမှာဘာလုပ်လိုက်မလဲဆိုရင်ဒီမှာ object တွေအားလုံးကို select မလိုက်မယ်ဒီ random position လဲကျွန်တော် landscape design လုပ်တဲ့ချိန်ကျရင်ပို့ပြီးတော့သုံးဝင်ပါတယ်ကဲ select မပြီးတဲ့နောက်မှာတော့ကျွန်တော် simply ဘာလုပ်မလဲဆိုဒီကနေပြီးမှ random position လေးကိုလည်းပြောယူမယ်ပြီးတော့ကိုကmouse ကိုအလယ်လောက်မှာထားနိုင်ပို့ပြီးတော့ကောင်းတော့ဗောနော် object တွေရဲ့ပြီးတော့ဒီမှာ click နှိပ်လိုက်မယ် click နှိပ်ပြီးချိန်ကျရင်ဒီမှာ by exit ပေါ်လာမလဲဆိုရင် right exit ပေါ်လာမှာပါတနည်းအားဖြင့် right exit တိုင်းသူကrandom ထားပေးမယ်လို့ဆိုလိုတာပါအဲ့တော့ဒီမှာကြိုက်တဲ့နေရာမှာ mouse ကိုရွှေ့မယ်ရွှေ့ပြီးချိန်ကျရင်မှာ click လေးနှိပ်လိုက်မယ်ကဲမြန်တိုင်းပဲသူကပေါင်းဆိုရင်အဲ့ဒီ x exit တိုင်းပေါင်းဆိုရင် random တွေဖြစ်သွားပါပြီနောက်အဆင့်ကတော့သူဘာလုပ်ခိုင်းနေအောင်ဆိုရင်ဒီမှာ y exit အစိမ်းအောင်လေးပေါ်လာပါတယ်အဲ့တော့ y exit ဆိုတာဒီဘယ်ကပေါင်းဆိုရင် y exit တိုင်းသူက random ထားမယ်လို့ဆိုလိုတာပါကဲအဲ့တော့ mouse ကိုရွှေ့ပြီးနောက်ချက် click နှိပ်လိုက်မယ်တခုရိထားပါ mouse ကိုရွှေ့တော့ပေါင်းဆိုရင်သူက distance တွေကဝေးသွားမှာဖြစ်ပါတယ်ပြီးအကယ်လို့ကိုက z တိုင်းလိုချင်တယ်ဆိုရင် mouse ကိုရွှေ့ပြီးတော့ z တိုင်း click ထပ်နှိပ်ပြရမှာဖြစ်ပါတယ်ကျွန်တော်ကတော့ z တိုင်းမလိုချင်တဲ့ပုံမှာကျွန်တော် keyboard ပေါ်ကနေ space bar လည်းနှိပ်လိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ဒီမှာဖြစ်ပေါ်လာတဲ့random position က x axis နဲ့ y axis တိုင်းသူက random ထားတာဖြစ်ပါတယ်ကဲကျွန်တော် keyboard ပေါ်ကနေ undo ပြန်ပြီးလုပ်လိုက်မယ် one more time ပြန်ပြီးတော့ try ကြည့်ကြည့်အောင်ကဲအားလုံးကျွန်တော် select မလိုက်မယ်ကဲ select မပြီးတဲ့နောက်မှာတော့ကျွန်တော်ဒီကနေမှာထုံးစံတဲ့ random position ကိုလည်းပြောယူမယ်ကိုကြက်တဲ့နယ်လည်းပြော click နှိပ် x axis တိုင်းတစ်ခေါက် click နှိပ်မယ်ပြီးတော့ y axis တိုင်းနောက်တစ်ခေါက် click နှိပ်မယ်အကယ်လို့ကိုက z တိုင်းလိုချင်တယ်ဆိုရင်တော့ z တိုင်းသွားမှာဖြစ်ပါတယ်တစ်ခေါက်သိထားပါတော့ z တိုင်းဆိုရင်သူကလေးပေါ်တွေမြောက်ကုန်မှာဖြစ်ပါတယ်ကဲတော့ကျွန်တော်လမ်းပြီးတော့ click လိုက်ရုံပဲကဲမြင်တဲ့အတိုင်းပါပဲသူဒီz window တိုင်းနဲ့အားလုံးကို random position တိုင်းလိုက်ပြီးတော့ထားပေးလိုက်တာတွေ့ရပါမယ်